တခုမြို့သစ်စိတ်ကမ်းမြို့နယ်စက်မှုဇုံတက်ရှိအထက်ကျောက်ဆက်ရုံမှာမီလောင်ကျမ်းမှုဇွန်လ23ရက်နေ့နံနက်ပိုင်းကဖြစ်ပွားခဲ့လို့သိရပါတယ်ဇွန်လ23ရက်နေ့နံနက်3နာရီခွဲကျော်ခန့်မှာတခုမြို့သစ်စိတ်ကမ်းမြို့နယ်စက်မှုဇုံတက်ရှိအထက်ကျောက်ဆက်ရုံမှာမီလောင်ကျမ်းမှုဖြစ်ပွားခဲ့ကြောင်းသတင်းရမိသားတပ်ဖွဲ့ဝင်များနဲ့ပရိုက်ဒ်အသင်းများမှတွားရောက်ခဲ့လို့သိရပါတယ်မနက်ပိုင